မြန်မာနိုင်ငံရဲ့တတိယအကြီးဆုံးမြို့ဒုမဟုတ်အောက်မြန်မာပြည်ရဲ့မြို့တော်ဖြစ်တဲ့မွန်ဒိုထာနီမြို့ကြီးကျွန်တော်တို့မြန်မာနိုင်ငံရဲ့တတိယအကြီးဆုံးမြို့ဖြစ်ခဲ့တဲ့မွန်ဒိုထာနီမော်လမြိုင်မြို့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်မန္တလေးစကားရန်ကုန်အကြားမော်လမြိုင်စားဆိုတဲ့မြန်မာစကားပုံလေးတစ်ခုအတိုင်းပဲအရသာရှိလာတဲ့ရိုးရမုံမျိုးစုံရိုးရဟင်းမျိုးစုံနဲ့ ဒေတာထွက်စားတောက်ကုန်တတိယလန်တွင်တိုင်တိုင်ပေါ်များလာတဲ့မိုးတို့ထာနေမော်လမြိုင်မြို့ရောဘုံမီနယ်ရဲ့မြို့တော်တစ်ခုပဲဖြစ်ပါသည်မော်လမြိုင်မြို့ရောတန်လျင်မြို့ဝရဲ့ဝဲဘက်ကံပေါ်မှာတည်ရှိတာဖြစ်ပြီးမြမရှိတောင်ရရှိစိတ်ကံမျိုးတစ်ခုလည်းဖြစ်ပါသည်။မော်လမြိုင်မျိုးအားပိုးရှိခါကလေးကချင်းမှုမျိုးအောင်ကြီးတစ်မျိုးလည်းဖြစ်ခဲ့ပူပြီးကိုလိုနီခေတ်မြမနိုင်ငံတော်ရဲ့ပထမဆုံးမျိုးတော်လည်းဖြစ်ခဲ့ပူပါသည်။ မော်ရမြမျိုးအားမြန်မာနိုင်ငံရဲ့မြို့တော်တွေဖြစ်တဲ့နေပြည်တော်မြို့မတီထောင်ပြီးလရောင်၆ခုနှစ်အထိမြန်မာနိုင်ငံရဲ့တတိယအကြီးဆုံးမြို့ကြီးဖြစ်ခဲ့တာပါမော်ရမြမျိုးတဒံကမန္တလေးထက်၂30ခုကြီးပါမန္တလေးကမြန်မာပြည်တည်ခဲ့တာဖြစ်ပြီးတော့မော်လမြိုင်ကတော့အင်္ဂလိပ်ဝင်းရှင်တော်မင်းကြီးမင်းကြီးက1829ခုနှစ်မှာတိုက်ခမီမှာမော်လမြိုင်မြို့ကိုတာယုံပြောင်းပြီးစိုက်ခဲ့တာပါမော်လမြိုင်မြို့ရာတနင်္လာရီတိုင်းနဲ့ဆက်သွေးရန်အတွက်အဓိကဒေသတစ်ခုဖြစ်နေရှိနေတဲ့အပြင် ဒီမော်ဒယ်နဲ့ပိုးဆောင်ရေးဘုတ်အကျမတစ်ခုလည်းဖြစ်ပါသေးတယ်။ဒိုဒေတာဗုဒ္ဓဘာသာမော်ဒယ်မျိုးများအဓိကနေထိုင်ရာဒေတာဖြစ်ပေမဲ့လည်းအမြင့်မြတ်သောရင်ကျေးမှုများကိုလည်းတွေ့မြင်နိုင်ပါသည်။မြန်မြူရဲ့ထင်ရှားလာတဲ့ပွဲတော်တွေနဲ့ဗကြံရည်တပင်ပွဲတော်မှာလည်းအပါအဝင်ပါပဲ။မော်ဒယ်များတကြံဆိုတာဗန်ဒလီတကြံ၊တောင်ကြီးတကြံလို့ပြီးရင်မြန်မာနိုင်ငံမှာအကျော်အကြားဆုံးပဲဖြစ်ပါသေးတယ်။ နေ့စဉ်ဒီတိုင်းတရင်ကြိုတာပါဒီမှာပြလို့လေးရှိတဲ့တန်ခါတောင်ကျော်ပါဝင်တဲ့မောင်ဝင်းစွန်းတော်ကြီးတောင်ပွဲဟာလေမောင်မြိုင်မြို့မှာအလုံးစီကားလာတဲ့ကွဲတော်ကြီးတခုပဲဖြစ်ပါတယ်နေ့စဉ်ငင်လာတဲ့မြို့ရဲ့ပေါ်ရီပြူငါလာတဲ့မြို့ကန်တွေရဲ့ကျေးစရာကောင်းပြီးချောမလာပါလုံးနဲ့ငိုမလေးတွေရဲ့မောင်မြိုင်မြို့ရဲ့စားကောင်းတောက်ပွဲတွေနဲ့ထီးတွေ့လိုက်ပြီးဆိုတာနဲ့မောင်မြိုင်မြို့ကနေပြည်တော်မှမခွာချင်တော့အောင်တွေ့တာနေမိမှာအမှန်ပါပဲဗျာ